Dinas Tuya Long ကို Jun Radio ရဲ့ Dial Little Summer အစီအစဉ်အနေပြီးကျူစွာလိုက်ပါတယ်ရှင်။ဟုတ်ပါတယ်။အချိန်ကတော့အခု 3:14 မိနစ်ပေါ့နော်။ဟုတ်ပါတယ်။ Dinas Tuya ရဲ့မနက်ဖြန်ကကမ္ဘာသွားကျန်းမာရေးနေ့အထိမ်းအမှတ်ဖြစ်ပါတယ်။အဲ့တော့ကမ္ဘာသွားကျန်းမာရေးနေ့အထိမ်းအမှတ်အနေနဲ့သွားနဲ့ခရင်ကျန်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဒီနေ့မှဆိုရင်တော့သွားနဲ့ခရင်ကျန်းမာရေးဆိုင်ရာဆရာဝန်တဦးဖြစ်တဲ့ဒေါက်တာမိုနစ်ချန်ကိုဖိတ်ခေါ်ပြီးတော့သွားနဲ့ခရင်ကျန်းမာရေးနဲ့ပတ်သက်တာတွေကိုမေးမြန်းသွားမှာဖြစ်ပါတယ်။ဒေါက်တာမင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါ။ဟုတ်ကဲ့ပါ။ဆိုတော့မနက်ဖြန်ဆိုလို့ရှိရင်တော့ကမ္ဘာသွားကျန်းမာရေးနေ့ပေါ့နော်။ဆိုတော့ဒီနေ့ဂျူလီတို့ Team Radio ကနေပြီးတော့ဒေါက်တာနဲ့တူတူသွားကျန်းမာရေးနဲ့ပတ်သက်တာတွေကိုအများကြီးပြောသားမယ်ပေါ့နော်။ဆိုတော့အရင်ဆုံးသိချင်တာကတော့လေဒေါက်တာသွားကျန်းမာရေးကလူတယောက်အတွက်ဘယ်လောက်ထိအရေးပါလဲဆိုတာနဲ့ပတ်သက်ပြီးတော့ပြောပြပေးပါအောင်ရှင်။ဟုတ်ကဲ့။အဲသွားရရပေါ့နော်ဒီအစားအသောက်စားဖို့အတွက်ပေါ့နော်။အစားအသောက်တွေကောင်းကောင်းစားနိုင်ဖို့နောက်ပြီးတော့ဒီအလားအပါပေါ့နော်ကိုပြုံးနေတဲ့ခါလှလှပပပြုံးနေနိုင်ဖို့အတွက်ဆိုအရေးပါတယ်။နောက်ပြီးတော့သွားရရဒီ green ထဲမှာရှိတာပေါ့နော်။အဲ့တော့ green ကပြောရရင်ခန္ဓာကိုယ်အတွက်ကဗင်းမောက်တစ်ခုလိုပဲပေါ့နော်။ဒီကိုစားတဲ့အစားအသောက်တွေရှိမယ်ပြီးသွားလို့ရှိရင်ကိုလေရှူလိုက်တဲ့လေတွေကလည်းဒီ green ထဲမှာတဆင့်ဒီခန္ဓာကိုယ်ရဲ့ရောက်တတ်တယ်ပေါ့။နောက်ပြီးတော့ဒီ green ထဲမှာဆိုလို့ရှိရင်ဒီတမ်းမှန်ပိုးမွားရေပေါ့နော်လူတို့ဒုက္ခမပေးနိုင်တဲ့ပိုးမွားရေရှိရသူတို့တွေကပုံမှန်ချင်းဆိုရင်တော့အန်ရမရှိဘူးပေါ့ဒါပေမဲ့ကိုကဒီသွားကျမ်းမာရေကိုဂူးမဆိုင်တဲ့အခါကသွားရေမကောင်းတဲ့အခါဒီသွားပိုးဆောင်ယောဂါတို့တဖုံးယောင်ယောဂါတို့ဖြစ်ပြီဆိုလို့ရှိရင်အဲ့ခါကျရင်တော့အစားကောင်းကောင်းမစားနိုင်အောင်လှုပ်တာတို့ပြီးတော့သွားရေဟိုဘယ်လိုပြောမလဲမလားတော့အခါကျရင်ယုံကြည်မှုမရှိတော့ပေါ့နော်လှလှပါမပြုံးနိုင်တာတော့အဲ့တော့ဖြစ်နိုင်တယ်ပေါ့နော်ပြီးတော့လို့ရှိရင်ဒီဂရင်းကျမ်းမာရေကလည်းတခြားအဲယောဂါကြီးတွေဖြစ်တယ်ပေါ့နော်နှလုံးမြေပါရောင်တဲ့ယောဂါတို့ ਨੇ ဆက်ဆက်နေရလည်းရှိတယ်နောက်ပြီးတော့လို့ရှိရင်တခြားစီးကျူယောဂါတို့ဘာလို့ဆိုလို့ရှိရင်တဖုံးယောင်ယောဂါတွေ ਨੇ တွဲပြီးတော့မြင်ရတာရှိရပါတော့เนาะအဲ့တော့ဒီဂရင်းကျမ်းမာရေကခန္ဓာကိုယ်တစ်ခုလုံး ਨੇ ဆက်ဆက်နေရဆိုရင်မမာဘူးပေါ့เนาะဟုတ်ကဲ့ပါပြီးတော့ဒီဦးတို့အထူးသဖြင့်မြန်မာနိုင်ငံလိုပဲပြောရမှာပေါ့เนาะဒီမှာဆိုရင်လူတွေကသွားနဲ့ခရင်ကျမ်းမာရေတိတ်ပြီးတော့ဒါဂီးမဆိုင်ကြအောင်ဒါအခုဒီပြောမှလည်းမဟုတ်ဦးတို့ဆိုလို့ရှိရင်လည်းဒါငယ်တည်းကတိတ်ပြီးတော့သွားနဲ့ခရင်ကျမ်းမာရေဂီးဆိုင်ရမယ်ဆိုတာမျိုးတိတ်မတွေးမိကြအောင်ပေါ့เนาะအဲ့တော့တကယ်ဖြစ်လာပြီသွားကြိုက်လာပြီနာလာပြီသွားနဲ့လာပြီဆိုတဲ့အခါကျမှစီကန်းကိုဒါရောက်လာကြရပေါ့အဲ့တော့ဘလို့အသက်ရွယ်အပိုင်းချမှာလဲကသွားကျမ်းမာရေကိုဂီးဆိုင်တင်လဲပေါ့เนาะဒေါက်တာအဲ့တော့ဟုတ်တယ်ဒီစီကန်းတွေကိုလာလိုက်လို့ရှိရင်တော်တော်များများနာမပဲလာကြရပေါ့เนาะနာမပဲလာကြရသွားတွေမှာဒီအပေါက်တွေဖြစ်တယ်အပေါက်တွေကနေပြီးတော့ဒီဟိုအာယုံကြောတွေထိပြီးတော့နာမပဲလာကြတာဆိုတော့ကျွန်တော်အပုံမှန်ဆိုလို့ရှိရင်တော့ဘလို့ပိုင်းခြားရကဂယူဆရမလဲဆိုလို့ရှိရင်ဒီကလေးဘဝရရပေါ့နော်ဒီသွားတေချာတိုက်တိုက်အောင်တေချာစနစ်တကျလေ့ကျင့်ပေးဖို့လိုတာပေါ့နော်ဆိုတော့ဒီကလေးတွေစသွားပြီးပေါက်တဲ့အချိန်ပေါ့6လလောက်ဆိုရင်သွားစပေါက်တယ်ပေါ့နော်အဲ့ဒီကလေးကသွားတွေကိုစနစ်တကျမိဘဖြစ်သူကတန်ရှင်းလုပ်ပေးရမယ်နောက်ပြီးတော့သွားတွေစလဲတဲ့အချိန်ပေါ့ဒီလူကြီးသွားတွေလဲတဲ့အချိန်ရောက်တဲ့အထိကိုပေါ့နော်ဒီ9နှစ်ဝင်းကျင်လောက်ပေါ့နော်2နှစ်3နှစ်လောက်ဆိုတော့သွားတွေစုံပြီကလေးသွားစုံပြီဒါပေမဲ့9နှစ်လောက်အချွဲအထိကိုမိဘက supervise လုပ်ပြီးတော့သွားတေချာတိုက်တိုက်အောင်ကျင့်ပေးရမယ်ပေါ့နော်အဲ့တော့မှကလေးကဒီအဲတနေ့နှစ်ချိန်သွားတိုက်ရမယ်ဆိုတဲ့အရာတွေနောက်ဖလိုရိုက်ပါတဲ့သွားတိုက်ဆေးတိုက်ရမယ်ဆိုတဲ့အရာတွေသူဆွဲသွားပြီးတော့ပေါ့နော်ကြီးလာတဲ့အချိန်ဒီ habit တစ်ခုအနေနဲ့ပါသွားမှာပေါ့နော်အဲ့လိုငငယ်တွေကဂူးဆိုင်ပေးရင်တော့ကောင်းတာပေါ့အဲ့လူကြီးရဲ့အနေနဲ့ဆိုရင်လည်းခုနပြောခဲ့သလိုပဲဒါအခုမှတိတယ်ဆိုလို့ရှိရင်လည်းဒီတနေ့နှစ်ချိန်ကတော့ပုံမှန်သွားတိုက်ကိုတိုက်ရမယ်နောက်ပြီးတော့ဖလိုရိုက်ပါတဲ့သွားတိုက်ဆေးနဲ့တိုက်ပေးရမယ်ပြီးသွားလို့ရှိရင်ဒီဖလော့စ်တွေသုံးပေးရမှာပေါ့နော်အဲ့ဒါလည်းရှိတယ်ခုနပြီးတော့ဒီသွားဟိုပေါ့နော်နောက်ကျမှလာပြမိတာပေါ့နော်အဲ့ဒါမျိုးဆိုရင်ဘာဖြစ်နိုင်လဲဆိုရင်ဒီကိုကုန်ကြစိတ်တွေပို့ပြီးတော့ကုန်ကြတာမျိုးတွေရှိနိုင်တာပေါ့နော်နောက်ပြီးတော့ညီမဟိုနောက်ပိုင်းပြောသွားမယ့်အထဲမှာလည်းပါတာပေါ့နော်အဲ့တော့စောစောစီစီဒီဘာမှမဖြစ်သေးခင်ပေါ့နော်ပုံမှန် check up လေး6လတစ်ချိန်လို့ပြပေးရတော့အကောင်းဆုံးပဲပေါ့နော်အဲ့ဆိုလို့ရှိရင်သွားနေပတ်သက်ရင်6လတစ်ချိန်ဒါ check up လုပ်ပေးဖို့ရတော့လိုတာပေါ့နော်ဟုတ်ဟုတ်ကဲ့ပါပြီးတော့လေသွားဟိုတော့တနေ့ကိုဘယ်နှချိန်လောက်တိုက်ဖို့လို့လဲရှင်တိုက်တင်လဲပေါ့နော်တချို့ကလည်းအစာတစ်ခုခုစားပြီးတိုင်းသွားတိုက်တာတွေရှိတယ်ပတ်လို့သွားကျင်းတာတို့သွားတိုက်တာတို့အဲ့ဒါတွေရောတကယ်လိုရလားဒေါက်တာအဲပေါ့နော်အဲပုံမှန်ဟာဒီဆရာဝန်သွားဆရာဝန်နေရနေပြီးတော့ဒီလူနာတွေကိုပြောပြပေးတာတော့တနေ့နှစ်ချိန်ပေါ့နော်တနေ့နှစ်ချိန်ကိုဥမာသူကဘယ်လိုမျိုးလဲဆိုလို့ရှိရင်မနက်စာစားပြီးတဲ့အချိန်ပေါ့အဲ့ဒါအရန်ပြောရခက်တယ်ဘာလို့ဆိုဒီမှာကျွန်တော်တို့အများဆုံးအဖြစ်ကစားတယ်ဆိုလို့ရှိရင်အဲစားလိုက်ဘယ်လိုပြောမလဲတော့တိုက်ပြီးမှပဲစားကြတာများပါဗောမနက်စာတော့အဲ့တော့အရင်အဲ့ဒါကိုအကျင့်လေးဖြစ်အောင်လုပ်ပေးသင့်တယ်ဗောနော်ဒီမနက်စာလေးစားပြီးတော့မှသွားတိုက်တာဗောအဲ့လိုဆိုရင်ဘာကောင်းလဲဆိုတော့ဒီကိုကဒီမနက်စာစားပြီးတော့သွားတိုက်တယ်ဆိုရင်ဒီသွားကတောက်လျှောက်နေကင်းစာစားတဲ့အချိန်ထိကိုတန်ရှင်းနေရောဗောနော်အဲ့အဲ့လိုမျိုးဗောအဲ့ဒီအကျင့်လေးလုပ်ပေးရနောက်ပြီးတော့နောက်ညာအိယာဝင်ကန်နေဗောအဲ့ဒါဆိုလို့ရှိရင်လည်းအရန်ပင်ပန်းနေရမတိုက်တော့ဘူးဆိုပြီးလုပ်ကြလေးရှိကြရဗောနော်အဲ့တော့ညာတနေ့လုံးစားရတဲ့အစားစာတွေကကိုညာအိယာဝင်ကန်နေမှမတိုက်ဘူးဆိုရင်ကြတော့လေဒါตัวไอ้ไล่တဲ့အချိန်ကျရင်ဘက်တီးရီးယားတွေကအဲထဲမှာပို့ပြီးတော့ပိုးစားတာတွေဖြစ်နိုင်တယ်ပေါ့เนาะအဲ့တော့ဒီမနက်စာစားပြီးတဲ့ချိန်ညအဲ့ရောင်ကနေတဲ့ချိန်တော့တိုက်ကိုတိုက်ရမယ်ပေါ့เนาะအဲဒါပေမဲ့တချို့တွေပေါ့เนาะပို့ပြီးတော့တန်ရှင်းခြင်းနဲ့ဆိုလို့ရှိရင်လည်းနေကင်းစာစားပြီးတိုက်ပေးနိုင်ရင်လည်းကောင်းပါတယ်ပေါ့เนาะတချို့ brace တက်ထားတဲ့ patient တွေရှိမယ်နောက်ပြီးတော့ตัวပိုးစားလွယ်တဲ့သူတွေဆိုလို့ရှိရင်တော့ဒီမှာနေကင်းမဲ့ပါတိုက်ပါလို့ပြော
ော်လေးရှိရဲပေါ့နော်ဒါပေမဲ့စားပြီးတိုင်းတော့တိုက်စရာမလိုဘူးပေါ့နော်အဲနောက်ပြီးွားလို့ရှိရင်သွားတိုက်တာလေဟိုအက်ဆစ်ပါတဲ့အစားအစာတွေရှိအမှအချင်တတ်ပါတဲ့ဒီအသီးတို့ဖြော်ရည်တို့တောက်ပြီးွားတဲ့အချိန်ကျလို့ရှိရင်ဒီမိနစ်30လောက်ချပြီးတော့မှသွားတိုက်တာကောင်းတယ်ပေါ့နော်အဲ့တော့စားပြီးတိုင်းလေသွားတိုက်တာမကောင်းဘူးပေါ့တခါလေကျလို့ရှိရင်တော့ဒီကိုကမတိုက်နိုင်အောင်ဆိုရင်လေပလုတ်ကျင်းလိုက်တာလေရပါတယ်ဟုတ်နောက်တချို့အကြာလေခရင်တန်စီကိုတစ်ချိန်လုံးသုံးတာမျိုးလည်းရှိရပေါ့နော်အဲ့တော့အဲ့လိုဆိုလို့ရှင်ရောဘယ်လိုမျိုးအကျိုးသက်ရောက်မှုတွေရှိလာနိုင်လဲပေါ့အဲခရင်တန်စီရတော့ခုပုံမှန်ပြောရရင်တော့အက်ကိုဟောမပါတာဆိုရင်ကောင်းတယ်ပေါ့နော်နောက်ပြီးတော့ခုနဖလိုရိုက်ပါတဲ့ခရင်တန်စင်စင်းရေပေါ့နော်အဲ့ဒါတွေကိုပုံမှန်လေးသုံးပေးနိုင်ရင်တော့ကောင်းတယ်ပုံခုနပြောလို့တော့သွားတိုက်ပြီးွားတဲ့အချိန်မှာအဲခရင်တန်စင်စင်းအမြဲတမ်းသုံးစရာမလိုဘူးကိုကထားပါတော့ကရင်နဲ့စိုးနေတယ်ဒါတော့အဲ့တော်အနေနဲ့ပေါ့ပေါ့ပေါင်းသုံးကျင်နေဆိုလို့ရှင်တော့သုံးပေးလို့ရရပေါ့နော်အမြဲတမ်းဆွဲသုံးရမယ်ကရင်လို့လည်းမဟုတ်ဘူးပေါ့နော်ဟုတ်ဟုတ်ကဲ့ပါပြီးတော့လေသွားနဲ့ကရင်ဆိုလို့ရှင်နောက်ထပ်ဆက်ဆက်နေရကြတော့ကရင်နဲ့ပေါ့နော်အရင်ကြီးကြီးပါတယ်လူတယောက်မှာကရင်နဲ့ကတော်တော်အရေးကြီးတယ်ဆိုတော့လေတချို့ကလည်းဒါပုံမှန်သွားတိုက်နေပေမဲ့ကရင်နဲ့မကောင်းတဲ့သူတွေရှိရပေါ့နော်ဆိုတော့အဲ့ဒါတွေကဘာတွေကြောင့်ဖြစ်တာလဲဒေါက်တာဟုတ်အမ်ကရင်နဲ့ဆိုးစီတာပေါ့နော်အဓိကပြောလို့ခုနသွားဟိုဘောနော်စနစ်တကျပုံမှန်မတိုက်ဘူးအဲဒီသွားတိုက်ဖို့သွားတိုက်တဲ့စနစ်တကျတိုက်တယ်ဆိုတာကလေသွားအဲတိုက်လိုက်တယ်ဆိုတာမျိုးမဖြစ်အောင်ဘောနော်သွားကိုစနစ်တကျဒီဖလိုရိုက်ပါတဲ့သွားတိုက်စေးနဲ့သွားတိုက်တန်ဆိုလို့ရှိရင်လည်းဘယ်လိုဟာမျိုးယူရမလဲဆိုဆော့ဖြစ်တာအရင်မကြမ်းတာသွားတိုက်ပြီဆိုလဲဒီသွားမျက်နှာပြင်ရဲ့ဒီသွားနှချောင်းကြားတွေသွားရဲ့အပေါ်မျက်နှာပြင်ဘေးမျက်နှာပြင်ပါအကုန်လုံးတိုက်ရမယ်ပြီးတော့သွားနှချောင်းကြားကကြတော့ဒီခါလေးကျရင်သွားတိုက်ရုံနဲ့တန်ရှင်းမှုကိုဘလို့မတန်ရှင်းအကုန်မလုံနိုင်တာရှိရပေါ့နော်အဲ့ခါကျရင်တော့သွားဖို့ကျူလို့ခေါ်တဲ့ dental floss သုံးပေးရမှာပေါ့နော်အစာကျင်းအစာကျန်လေးကြံမနေအောင်အဲ့တော့အခုနပြောတဲ့ကရင်နဲ့ဆိုရဲဆိုတာအခုနဒီအစာကျင်းအစာကျန်လေးပါးစပ်ထဲမှာကြံနေတယ်ဒါတွေကအချိန်ကြာလာတဲ့အမြပုတ်တိုးပြီးတော့ကရင်နဲ့ဆိုတာလည်းဖြစ်နိုင်အဲနောက်တစ်ချက်ကဘာရှိလဲဆိုတဖုံးနေရောင်နေရပေါ့နော်အခုနပြောလို့သွားတွေအမှအစာတွေကြံနေတယ်ကြံနေတယ်ဆိုလို့ရှိရင်ကြာလာရင်တော့ဘာဖြစ်လဲဆိုတချီမှာဒါတွေကမာလာပြီးတော့ကြီးတွေကမာလာပြီးွားတဲ့ခါကျလို့ရှိရင်ကရင်နဲ့ဆိုးစီတယ်ပြီးတဖုံးတွေကိုထိလိုက်တာနဲ့သွေးထွက်တာတို့ရောင်နာတို့အဲ့လိုမျိုးဖြစ်တဲ့အပြင်ကရင်အနက်မှာစိုးစီရပေါ့နော်အဲ့တော့အဲ့ဒါလေးဖြစ်စီနောက်ပြီးတော့ကိုစားတဲ့အစားတောက်ပေါ့နော်အစားတောက်ဆိုလို့ရှိရင်ကြက်သွန်ဖြူကြက်သွန်နီးနောက်တင်းင်းသီးအဲ့လိုမျိုးတွေစားရမယ်ဆိုရင်လေကရင်နဲ့စိုးတာတွေရှိတတ်တယ်ပေါ့နော်အဲ့တော့အဲ့ဒါတွေကိုပဲအစားတောက်တွေကိုနည်းနည်းဆင်ကျင်ပေးမယ်ပေါ့နော်ကရင်နဲ့စိုးတာတွေရှောင်ပြီးတော့စားရမယ်ခုနသွားတိုက်တဲ့အချိန်မှာလေဒီသွားတစ်ခုလည်းတိုက်တာမဟုတ်ပဲနဲ့ရှာကိုလည်းတိုက်ပေးရမယ်ပေါ့နော်ပြီးတော့အာခေါင်အဲ့ဘက်တွေကိုလည်းတိုက်ပေးရမှာပေါ့နော်အဲ့တော့ဒါခုနထောက်တာပြောရတဲ့မှာဆိုလို့ရှိရင်သွားလိုက်တန်ပေါ့နော်သွားလိုက်တန်အသုံးပြုရပုံလည်းပြောသွားရဆိုတော့ဒီမှာလဲတိတ်မကြခင်ကလည်းဒါစာလေးနဲ့လာမသိထွက်လာသေးရသူများနိုင်ငံမှာသွားလိုက်တန်ဆိုဘဏ္ဍလဆိုလဲရပဲပေါ့မြန်မာနိုင်ငံမှာတော့ဆက်ဆက်သွားတိုက်ပြီးွားရဆိုအဲ့သွားလိုက်တန်ကဒါသဘောတန်အဲ့ကနေပြီးတော့ဒီပါလို့တနခါချစ်တန်အဲ့လိုအမျိုးမျိုးပြောင်းလဲပြီးသုံးကြတဲ့ပုံစံမျိုးလေးလည်းရှိရဆိုတော့သွားလိုက်တန်နေရဘဏ္ဍဘလောက်ဆိုရင်ဘလိုမျိုးလဲတင်လဲပြီးတော့ဘလိုမျိုးသွားတိုက်တန်ရွေးချယ်ရမလဲပေါ့ဒေါက်တာနေအကျဉ်းပေးပြီးပါအဲသွားလိုက်တန်နေရတော့ပုံမှန်ဆိုကျမတို့3လတစ်ချိန်လဲခိုင်းနေ3လတစ်ချိန်ပေါ့နော်အဲ့ဒါလေတယောက်နဲ့တယောက်ကနောက်တော့ force လဲกว่าတချို့ဆိုအရန်တိုက်တယ်အရန်တိုက်တယ်ဆိုတော့စောစောစီးစီးကိုပဲသွားပိုက်တန်နေရဖြွာသွားတာပေါ့နော်ဖြွာသွားပြီးရခါကျရင်စောလဲရတာရှိအဲ့လိုဖြွာသွားရင်တော့လုံးဝမသုံးတင်တော့ဘူးပေါ့နော်ပုံမှန်ဆိုတော့3လတစ်ချိန်လဲပေးရမယ်အဲ့တော့သွားတိုက်တန်ရွေးတဲ့အခါမှာလဲဒီသွားတိုက်တန်ရဲ့ဒီအမြင်လေးပေါ့ the bristle လို့ခေါ်အဲ့ဒါလေးက soft ဖြစ်တာရွေးရမယ်ပေါ့ကျမဆိုအမြဲ extra soft ပဲရွေးတယ်ရိုးရိုး soft တာမဟုတ် extra soft ပေါ့နော်အဲ့ဒါရွေးတယ်ပြီးသွားရင်ဒီဒါတော့ handle ပေါ့ handle ကတော့ကိုကင်လို့ကောင်းတယ်လက်ကင်ဖြစ်ရမှာပေါ့နော်ပြီးရင်သူ့ရဲ့တော်လိုက်တဲ့ခေါင်းဆိုင်လေးကလည်းကိုယ့်ရဲ့ကတွင်းဆိုင်နဲ့အရွယ်စားနဲ့ညီးများတဲ့ဟာမျိုးရွေးချယ်တင်တာပေါ့နော်တော်လိုက်တဲ့ကတော့ဟုတ်ကဲ့ဟုတ်ကဲ့ပါဒေါက်တာအဲ့တော့ဒါပထမဆုံးအနေနဲ့ကတော့ဒါသွားနဲ့ခရင်ပေါ့နော်ကျမကြီးနဲ့ပတ်သက်ပြီးတော့အရင်ဆုံးပြပြပြီးသွားတာပေါ့နော်အဲ့တော့ဒေါက်တာခဏလေးနားကြင်ပါတယ်ဟုတ်ကဲ့ပါရှင် Life goes on ဒီနေ့ဆွေအားလုံးကို Jet Radio ရဲ့ Life Goes On တိုင်းထုတ်လွှင့်တဲ့ဆက်မှုကပြန်လည်ကြိုဆိုလိုက်ပါတယ်။ချိန်ကတော့3:28မိနစ်ရှိသွားပါပြီ။ဟုတ်ပါတယ်။အခု3:04တုန်းမှဆိုလို့ရှိရင်တော့ဒါဟိုမနေ့ပြန်ကတော့မနေ့ကသွားကြမကြီးအထိမ့်မန်းနေ့ဟုတ်ပါတယ်။မဟုတ်နဲ့ကျူလေးနဲ့ကအင်တာဗျူးလေးလုပ်နေရပါတော့နော်။မနေ့ပြန်ကတော့ကဘာသွားကြမကြီးအထိမ့်မန်းနေပဲဖြစ်ပါတယ်။အဲ့တော့ဒီကဘာသွားကြမကြီးအထိမ့်မန်းအနေနဲ့သွားနဲ့ခရင်ကြမကြီးဆိုင်ရာဆောင်တအူးဖြစ်တဲ့ဒေါက်တာမိုနစ်ချန်ကိုဖိတ်ခေါ်ပြီးတော့သွားကြမကြီးနဲ့ဒါပတ်သက်ပြီးတော့မေးမြန်းပေးမြာပါတော့နော်။ဆိုတော့ခုနကဒေါက်တာပြောသွားတဲ့မှာသွားလိုက်တဲ့ရွေးချယ်ရနဲ့ပတ်သက်ပြီးတော့ဒါပြောသွားရပေါ့เนาะအဲ့တော့ဒီမှာတယောက်ကလာမေးထားတယ်ဒေါက်တာပြောသွားရတဲ့မှာတဲ့သွားလိုက်တဲ့ရွေးရင် soft ဖြစ်တာကိုရွေးရမယ်လို့ကြားလိုက်တယ်တဲ့ညီမကတဲ့သွားလိုက်တဲ့ဆိုကြမ်းကြမ်းမမာလေးမှာသွားတက်ရတာကြောင်းနေထင်နေလို့တဲ့ဒေါက်တာတဲ့သွားလိုက်တဲ့အကျန်းသုံးတာကသွားအတွက်ဘာတွေစူးချိုးဖြစ်မလဲဆိုတာလည်းသိကြ
ချက်မှာလဲဆိုလာမိထားပါတယ်ဟုတ်ကဲ့အဲသွားလိုက်တဲ့ခုနလိုကြမ်းကြမ်းမာမာပေါ့နော်ဆိုလို့ရှိရင်ကြာဘာဖြစ်နိုင်လဲဆိုဒီသွားမျက်နှာပြင်အပေါ်ရွာမှာကျေသွားလာရှိတယ်ကျေသွားလာသည်အမာဆုံးလွှာပေါ့နော်ဒါပေမဲ့ तू ကခုနပြောတဲ့ပုံမှန်ထက်ကိုကပုံများတဲ့ force ကိုတုံးပြီးတိုက်မယ်အဲသွားလိုက်တဲ့အမာကြီးတွေနဲ့တိုက်မယ်ဆိုဒီကျေသွားလွှာပါနိုင်တယ်ပေါ့နော်အဲ့တော့ပါပြီးသွားရင်ဘာဖြစ်နိုင်လဲဆိုကျေသွားလွှာရဲ့အောက်မှာဆင်ဆယ်နှစ်လွှာဆိုတာရှိအဲ့တော့အဲ့ဒီလွှာဘာဖြစ်တယ်လဲဆိုသွားကျင်တတာပေါ့နော်အဲ့တော့သွားကျင်တတဲ့လေယာကြီးကအလွှာကြီးကအပေါ်ပေါ်လာတယ်ဆိုလို့ရှိရင်သွားတွေပို့ပြီးတော့ sensitivity တွေရနိုင်တယ်ပေါ့သွားကျင်တာတွေဖြစ်နိုင်တယ်အဲ့တော့ကိုကဒီမာရာကိုကြိုက်တယ်ဆိုလို့ရှိရင်လည်းကိုတိုက်တဲ့အားကိုပေါ့နော်နည်းနည်းလေးလျှော့ပြီးတိုက်ပေးပေါ့နော်ပုံမှန်အားပဲတိုက်ရင်ရတယ်အရင်ကြီးဟိုအားကြီးတုံးပြီးတော့တိုက်မှဆင်တာမျိုးမဟုတ်ဘူးပေါ့နော်ဟုတ်နောက်ထပ်မေးထားလေးရှိတယ်ဒေါက်တာ dental floss ပေါ့နော် dental floss တုံးပြီးတော့သွားတန့်ရှင်းရေးလုပ်တာတဲ့အမြဲလိုအပ်လားတဲ့နောက်ဒီ floss နဲ့သွားတန့်ရှင်းရေးလုပ်တိုင်းသဖုံးကနေတွေးထွက်တယ်တဲ့အဲ့ဒါကသဖုံးကိုဘာတွေစိုးကျိုးဖြစ်စေနိုင်လဲဆိုပြီးတော့လည်းမေးထားပါတယ်ဒေါက်တာဟုတ်ကဲ့အဲ dental floss ကလိုပါတယ်ကျမတို့ချီမှာအဲ့ဒါတော်တော်ပညာပေးဖို့လိုနေတယ်ကျမတို့ဆိုလည်းအရင်တော့သုံးကောင်းမှမသိခဲ့ဘူးပေါ့နော်ဒီ floss ကို floss ကိုတုံးနေဆိုတာလည်းနီးမှန်လမ်းမှန်သုံးဖို့လိုတယ်ဒီသွားဖို့ကြိုးပေါ့နော်သွားဖို့ကြိုးဒါကတော့အဆန်နဲ့ပဲဆိုရုပ်ကပြလို့မရဘူးပေါ့နော်အဲ့တော့ဒီတေထည့်လိုက်ပြီဆိုကြိုးကတစ်မျိုးရှိတယ်ဒီလိုကြိုးလေးလက်မှာပတ်ပြီးလောရတဲ့ဟာရှိတယ်နောက်ပြီးသွားလို့ရှင်ဒီလိုအကောက်လေးမှာတစ်ခါတည်းကြိုးပါတဲ့ဟာပုံစံမျိုးလေးရှိတယ်အဲ့တော့ထည့်တဲ့ခါကျလို့ရှင်ခုနဝင်မီပြီးရောဆိုပြီးဖိချပြီးတော့ဟိုရှေ့နောက်ဆွဲပြီးအဲ့လိုလောက်လိုက်ရတာမျိုးမဟုတ်ပေါ့နော်ခဲဖြည်းဖြည်းချင်းသွားတဲ့ကိုထည့်ရဲသွားနှစ်ချောင်းကြားတဲ့ကိုထည့်တာဖြစ်တဲ့အတွက်ကြောင့်မလို့တစ်ချောင်းဘက်ကိုကတ်ပြီးတော့ဆွဲတယ်ပြီးတော့မှပြန်ထုတ်ပြီးရဲ့ခါကျမှနောက်တစ်ချောင်းဘက်ကိုကတ်ပြီးတော့ဆွဲတာပေါ့နော်အဲ့တော့အဲ့လိုမှမဟုတ်ပဲကိုကဝင်ပြီးရောဆိုဖိချလိုက်ရင်တဖုံးရောင်ပြီးတော့တဖုံးညိနေတာတော့ဘာလို့ဖြစ်နိုင်တယ်ပေါ့နော်အဲ့တော့စနစ်တကျလောက်ဖို့လိုရမှာပေါ့နော် floss တုံးနေဆိုလို့ရှိရင်လည်း now ဒါဒီမှာတော့တော်တော်များများတုံးကြရတယ်ပေါ့နော်သွားကြထိုးတယ်ဘလောက်ပဲ dental floss ကောင်းပါတယ် dental floss ပြောင်းသုံးပါလို့တိုက်တွန်းတိုက်တွန်းပေါ့နော်သွားကြထိုးတဲ့လူတွေကတော့ရှိနေသေးပဲပေါ့နော်အဲ့တော့သွားကြထိုးတဲ့အမြဲတုံးတဲ့လူတွေမှာဘယ်လိုမျိုးဆိုးကျိုးတွေရှိလာနိုင်လဲတောက်တာခုနပြောလိုပဲအဲသွားဖို့ကြိုးရမှန်ဆိုရင်သွားကြထိုးတဲ့နေရှင်တော်တော်သေးတယ်အဲ့ဒါတော့မှကိုကပုံမှန်မတုံးစနစ်တကျမတုံးဆိုရင်တဖုံးနှိမ့်နိုင်ဖြစ်နိုင်တယ်ဆိုတော့သွားကြထိုးတဲ့ဆိုပို့ပြီးတော့ဖြစ်နိုင်တာပေါ့နော်သွားကြထိုးတဲ့ခုနဒီတဖုံးနဲ့ဝင်ပြီးရောအစာထွက်ရင်ပြီးရောဆိုပြီးကိုထိုးထည့်လိုက်လို့ရှိရင်သွားနှချောင်းမှကြားမှရှိရတဲ့တဖုံးလေးပေါ့နော်အဲ့ဒါကျမတို့ internet ပပလာလို့ခေါ်အဲ့ဒါလေးကဒီတရိကံပုံလေးအဲ့ဒါလေးကထိုးပါများရင်သူကနှိမ်သွားနှိမ်သွားနှိမ်လေလေပို့ပြီးရောအစာညက်လေလေဒီနှိမ်သွားတဲ့တဖုံးလေးပြန်ပြီးရောဟိုပြန်တက်လာဖို့ဆိုတာလည်းမလွယ်တော့ပို့ပြီးရောဟိုအစာညက်နိုင်စီပုံများတယ်သွားကြထိုးတဲ့နေတုံးမယ်ဆိုနောက်တချို့သွားကြထိုးတဲ့နေကလည်းဝါးတွေနဲ့လုတာဖြစ်တဲ့အတွက်ကြောင့်မလို့မှုတက်နေရတယ်လည်းရှိနိုင်တယ်ပေါ့နော်အဲ့တော့အဲသွားကြထိုးတဲ့ကတော့မတုံးတာအကောင်းဆုံးပဲပေါ့နော်အဲ့ဒီအစာ floss ကိုပြောင်းတုံးကြပါလို့ပြောချင်ပါတယ်ဟုတ်ကဲ့ဒေါက်တာဟုတ်ကဲ့ပြီးတော့လေဒေါက်တာလီလီဆိုတဲ့အကောင့်ပိုင်ရှင်တယောက်ကမေးထားတာကတော့စိတ်ဖိစီးမှုတွေများနေရဆိုလို့ရှိရင်ဂရင်းမှာအနာတွေပေါက်တက်တယ်ဆိုတာကိုဟုတ်လားတဲ့ဒေါက်တာအဟုတ်ပါတယ်ဒီ hormonal ဟိုအပြောင်းလဲတွေဖြစ်တဲ့အချိန်အဲ hormonal ပြောလို့ main ကလေးတွေဆိုလို့ရှိရင်ဒီရာသီလာတဲ့အချိန်ကိုကစိတ်ဖိစီးမှုများတယ်ဥမာကျမတို့ဆိုရင်ငယ်ငယ်တုန်းကစာမဝဲတွေဖြေရတာများတဲ့အချိန်ဆိုလို့ရှိရင်ဗစက်ထဲမှာဒီအပူနာလို့သူများတွေကပြောကြတော့အဲ့လိုမျိုးတွေပေါက်တက်တယ်သူတို့တွေဒီဘာကြောင့်ပေါက်လဲဆိုတော့အခုချိန်ထိဟိုပြောမလဲအဲအတိအကျ data မရှိသေးဘူးပေါ့နော်ခုနပြောလို့ hormone changes တွေဖြစ်ရင်ပေါက်တယ်ပြီးတော့လို့ရှိရင် stress တွေများတဲ့အချိန်ဆိုပေါက်တယ်ပြီးတော့အဲ့လိုအချိန်ဆိုထွက်လာလေးရှိရဒါပေမဲ့ဒီပုံမှန်အနာလေးတွေဒီတပတ်လောက်နေဆိုရင်ပျောက်သွားတယ်ကိုကဟုတ်ပြီဒီအနာဒီတပတ်ကြာတဲ့အထိနှစ်ပတ်ကြာတဲ့အထိမပြောက်ဘူးဆိုရင်တော့ဒါစိတ်ပူရတာပေါ့နော်အဲ့တော့ဒီအနာတွေတက်တာကျင်နေဆိုလို့ရှိရင်ခုနပြောလို့အဲသွားကြံသွားတန်ရှင်းရောတေချာလုပ်ပေးမယ်နောက်ပြီးသွားရင် mouthwash လေးတွေသုံးပေးမယ်နောက်ပြီးသွားရင်ဒီတက်တာအောင်လိမ့်တဲ့ဆေးလေးတွေရှိတာပေါ့နော်အဲ့ဒီဆေးလေးတွေလိမ့်ပေးတင်ပါတယ်ဟုတ်နောက်ထပ်မိထားလေးရှိသေးတယ်ဒေါက်တာဟုတ်ကဲ့မေးထတော်ဆိုတဲ့အကောင်ပိုင်ရှင်ပေါ့နော်။ तू ကငငယ်တဲ့ကားတဲ့တနစ်နှစ်ကြိမ်ပုံမှန်သွားတိုက်လာပြင်မဲ့ပိုးပေါက်ကအမြဲရှိနေရတဲ့အချို့လဲတော်တော်ရှောင်တာပါတဲ့။မားတဲ့အစာလိုမျိုးအမဲသားလိုမျိုးတွေစားမိပြီဆိုရင်လည်းညဆိုသွားကိုက်လာရောတဲ့။သွားပိုးပေါက်တွေကြောင့်နှုတ်ပြရလဲနှချောင်းတော်ရှိနေပါပြီဆိုပြောသွားရေးပေးထားပါတယ်ဒေါက်တာ။ဟုတ်။အဲ့တော့သွားပိုးပေါက်ကြောင့်သွားပိုးပေါက်ကဒီဘယ်လိုပြောမလဲ။ခဏလေဖြစ်လာတဲ့ဟာမဟုတ်ဘူးပေါ့နော်အဲ့တော့သွားပိုးပေါက်ဖြစ်ဖို့ဆိုတာဗာလဲဆိုရင်ကိုကအစာကိုစားလိုက်တယ်စားလိုက်ပြီးတော့ဒီသွားမတိုက်ဘူးသွားကိုတန့်ရှင်းခုနလိုမကျင်းလိုက်ဘူးဆိုရင်အချိန်ကြာလာနှစ်မြတ်ခရင်းထဲမှာရှိတဲ့ဘက်တီးရီးယားတွေနဲ့ပေါင်းပြီးတော့ dental plaque လို့ခေါ်တဲ့ဒီသွက်ချီးလွှာလေးဖြစ်လာပေါ့နော်ဒီသွက်ချီးလွှာလေးကဗာတွေထုတ်လဲဆိုတော့ acid တွေထုတ်တယ်အဲ့တော့အဲ့ဒီ acid ကသွားရဲ့အပေါ်လွှာကိုသူကအဖြူပေါက်လေးရင်ဖြစ်စေပြီးသွားလို့ရှိရင်အမဲဇက်လေးရင်ဖြစ်စေအဲ့ဒါနေမှာအပေါ်လွှာကိုကျော်မယ်အောက်ကဒုတိယလွှာကိုရောက်မယ်နောက်ပြီးသွားရင်တတ
တရားလောက်ရောက်သွားပြီဆိုရင်တော့ကိုယ်ကကြိုက်တဲ့ဟာဖြစ်တာပေါ့နော်အဲ့တော့အဲ့ဒီကြိုက်တဲ့ဟာမလာခင်အစင်စင်အပေါ်မှာတည်းကဒီဒီကျင်နာဖြစ်တယ်ဒါမှမဟုတ်လို့ရှိရင်အမဲဆက်ပြီးတွေ့ကြတယ်ကိုကသွားစိတ်ကမ်းမှာသွားပြပြီးတော့သွားဖာယုံနဲ့ရတာပေါ့နော်အဲ့လိုမှမဟုတ်ပဲနဲ့ခုနပြောလို့အာယုံကြောထိထိသွားပြီဆိုလို့ရှိရင်တော့ဒီဟာသွားနှုတ်ရတာမျိုးတွေဖြစ်နိုင်တယ်အဲ့တော့ခုနပြောလို့သွားလဲတေချာတိုက်တယ်ဆိုလို့ရှိရင်ဒီသွားတိုက်တဲ့အချိန်ပေါ့နော်ရှေ့ရပြောလို့စနစ်မှန်ရဲ့လားအချိန်မှန်ရဲ့လားပုံမှန်တိုက်လားပေါ့အဲ့အဲ့ဒါလေးတစ်ချက်ယူဆိုင်ပေးပါပြီးတော့လို့ရှိရင်သွားတွေမှာလဲဆိုပိုးပေါက်စဖြစ်လာပြီဆိုတာနဲ့သွားဆရာဝန်နဲ့သွားပြရပြီးတော့ကုသမှုယူပေးပါလို့အကြံပေးချင်ပါတယ်ဟုတ်ကဲ့ပါဒေါက်တာပြီးတော့လေအခုနောက်ပိုင်းမှာလေဟိုခင်မီလာတာနဲ့အများပေါ့နော်သွားနဲ့ပတ်သက်ပြီးတော့လှလာအောင်အများကြီးလှုပ်လာကြရဲပေါ့နော်ပြောမယ်ဆိုလို့ရှိရင်လူငယ်တွေကြားထဲမှာဒါ breeze တက်တာတော့တော်တော်လေးဟိုဒါတော်တော်လှုပ်လာကြရဲပေါ့နော်ပြီးတော့ဒါသွားကြီးချွတ်တာသွားဆိုင်တာသွားနှုတ်တာသွားညီအောင်လှုပ်တာသွားဖြူအောင်လှုပ်တာပြီးတော့သွားဂျိုးချစ်တာအစုံလှုပ်လာကြရဲပေါ့နော်ဆိုတော့အဲ့ဒါနိုင်နဲ့ပတ်သက်ပြီးတော့လေဒေါက်တာနေနဲ့ပြောပြပေးပါဦးရှင်အဲခုနလို့သွားညှိကုသမှုယူတာပေါ့နော်သွားညှိကုသမှုယူရဲဆိုတာအာများသောအဖြစ်ကထင်ကြတာကတော့ဒီအဲဒါပိုလှသွားအောင်လှုပ်တာပေါ့နော်သွားအလှပတခုတည်းနဲ့မဟုတ်ပဲနဲ့ကိုက function ပေါ့နော်အစားဘယ်လိုပြောလဲသွားတွေကြိုက်တာမှန်အောင်ပြောနော်အစာဝါတဲ့အခါကောင်းကောင်းဝါနိုင်အောင်ပေါ့နော်အဲ့ဒါအတွက်ပါပြင်ရကြရပါတော့အဲ့တော့ဒါသွားညှိကုသမှုကယူတဲ့နေပေါ့နော်ပြီးတော့သွားတွေမညှိရင်ဘာဖြစ်နိုင်လဲဆိုရင်အစာတွေညက်ပြီးတော့ပိုးပေါက်တွေလည်းဖြစ်နိုင်တယ်ပေါ့နော်အဲ့တော့ခုနဆက်ဆက်နေရပါတော့အဲပြီးသွားလို့ရှိရင်ခုနဟိုသွားတွေမလှဘူးဆိုရင်ကိုကယုံကြည်မှုမရှိဘူးယုံကြည်မှုရှိပြုံးမပြုံးနိုင်မရှိနိုင်ဘူးပေါ့နော်အဲ့တော့ဒီ treatment တွေကကိုကဒီခုနပြောသလိုကိုယုံကြည်မှုတိုးအောင်လည်းယူတဲ့နေပေါ့နောက်ပြီးတော့ခုနသွားစိုက်တာပေါ့သွားစိုက်တာဆိုကိုကသွားတစ်ချောင်းကနှုတ်လိုက်ရပြီဆိုလို့ရှိရင်ဒီနှုတ်သွားရနှုတ်လိုက်ရသွားနေရမှာတခြားသွားတွေကယိုင်လာတတ်တယ်သူကငင်းငင်းမနေဘူးသွားတွေကလွတ်သွားပြီဆိုတော့အဲ့ဘက်ကိုရွှေ့လာကြဆိုတော့ဒီနှုတ်လိုက်ရပြီဆိုတော့ချက်ချင်းပြန်စိုက်ပြဖို့လိုရပေါ့နော်အဲ့တော့စိုက်တဲ့ချိန်မှာလည်းတော့အမျိုးမျိုးရှိတယ်အခုနလို့ bridge စိုက်တာလို့ခေါ်တန်တဲ့ bridge ပေါ့တံတားလေးထိုးလိုက်တာပေါ့အဲ့ဒါဆိုလို့ကြာတော့ဘေးသွားတွေကိုကစားပြလိုက်ရတယ်စားပြလိုက်ရပြီကတချောင်းနှုတ်လိုက်ပြီဆိုသုံးချောင်းတွဲစားရတာတော့အဲ့လိုမလုပ်ချင်ဘူးဆိုလို့ရှိရင်လည်းခုနလို့ implanted implant ပေါ့နော်ဘုံထဲကိုအဒီအရိုးထဲကိုတိုင်ထည့်ပြီးတော့စိုက်လိုက်တာမျိုးတွေဒါအမျိုးမျိုးရှိရဆိုအဲ့တော့ကုသမှုကတော့အမျိုးမျိုးရှိရပေါ့နော်အဲနောက်ပြီးသွားလို့ရှိရင်ဘာရှိသေးလဲဆိုလို့ရှိရင်သွားဖြူအောင်ပေါ့နော် laser treatment တွေလုပ်တာပေါ့အဲ့လိုဟာမျိုးတွေလည်းယူလို့ရတယ်အဓိကကတော့ကိုပြောချင်တာကတော့ဒီသွားဆေးကန်းကိုပေါ့နော်ပုံမှန်သွားပြီးတော့ပြပြီးတော့ check up လုပ်ပြီးတော့ဒီကုသမှုစနစ်တကျယူကြပါလို့ပဲပြောချင်ပါနောက်ပြီးသွားနောက်ခုပြောချင်တာဘာရှိလဲဆိုသွားပိုးချရဲဆိုတော့ဗောနော်ဒီဆိုသွားပိုးချရဲဆိုရဲအရာခုနအရှင်းမှလည်းပြောပြီသွားပိုးစားရဲဆိုတာဒီခုနအစားတောက်စားလို့ပါးစပ်ထဲကဘက်တီးရီးယားနေပိုးမှားပြီးအက်ဆစ်ထုတ်တာဗောနော်ဒီပိုးကစားလိုက်တဲ့ဟာဆိုတာမျိုးမဟုတ်ဘူးဗောနော်အဲ့တော့ကြောင့်သွားပိုးချရဲဆိုတာမျိုးအဲ့လိုရန်ကူတွေရှိမှမလုပ်ကြဘူးလေမှားချင်ပါတယ်ရှင်ဟုတ်နောက်လေဒေါက်တာတချို့ကသွားဖြူအောင်ဆိုပြီးတော့လေအဲဒီသွားဆေးကန်းနေမှာတေးချာသွားပြီးတော့ဆရာဝန်နဲ့ပြတာမျိုးမဟုတ်ဘဲနဲ့ဒီအွန်လိုင်းနေရာနေပြီးတော့အိုးသွားဖြူစည်းဆိုပြီးတက်တာမျိုးတွေလည်းရှိတယ်။အဲ့ဒါတွေကရောဘယ်လိုမျိုးစူဂျိုဖြစ်လာနိုင်လဲပေါ့နော်။နောက်သွားဖြူအောင်ကအဲ့လိုမျိုးလုပ်ယုံနေပဲတကယ်ပဲသွားဖြူလာနိုင်လားပေါ့။ဟုတ်အဲ့ဒါကတော့သူ့ယူပါပေါ့သူမှားတဲ့ဈေးဒီစိတ်ချရလားပေါ့နော် FDA approve ဘယ်နိုင်ငံက FDA approve ရထားလဲပေါ့ကိုကဒီဘာမှဟိုတေချာလဲမသိဘဲနဲ့ဘယ်ကသူ့ရဲ့ပါဝင်ပစ္စည်းလဲမသိဘဲနဲ့မှားတာမျိုးတော့မလုပ်တင်ဘူးပေါ့နော်အကဲကွာတော့သွားဖြူဈေးတုံးကျင်နေဆိုရင်တော့မှသွားဆေးကန်းသွားပြီးတော့ဆရာဝန်က recommend လုပ်တဲ့ဈေးဆရာဝန်ကဒီတုံးမှားလို့ပြောတဲ့ဈေးကိုပဲတုံးစင်တာပေါ့နော်အဲနောက်ပြီးတော့ဒီသွားဖြူအောင်လုပ်တဲ့ laser treatment ဆိုလို့ရှိရင်လဲသူကဒါတောင်ဆရာသွားဆေးကန်းမှာလုပ်တာပေါ့နော်ဆိုလို့ရှိရင်လဲသူကများသောအဖြစ်ကတနှစ်နှစ်နှစ်ပေါ့နော်လောက်ပဲခံတတ်တယ်ဒါကလေကိုစားတဲ့တောက်တဲ့ပုံမှာမူတည်ရဲပေါ့နော်ကိုကဒီသွားဖြူအောင်လုပ်တဲ့ဒီ laser treatment ကိုကိုလှုပ်ထားပြီးတော့ကိုကဒီသွားအစွန်းနေစွန်းစီရဲ့ coffee တောက်တာရော wine တောက်တာရောပေါ့နော်အဲ့ဒါတွေတောက်လျှောက်လုပ်နေမယ်ဆိုလို့ရှိရင်လည်းဒီသွားလှုပ်ထားတဲ့ treatment ကရေရှည်ခံမှာမဟုတ်ဘူးပေါ့နော်ဟုတ်ကဲ့ပါဒေါက်တာအဲ့တော့ထပ်ပြီးတော့အားမိကွန်းလေးတွေလည်းရှိနေသေးရပါတော့ဆိုတော့သူကသွားကျင်တာနဲ့ပတ်သက်ပြီးတော့မေးထားပါတော့ဒေါက်တာသွားကျင်တာရတဲ့သွားလိုက်စေးကောင်းကောင်းသုံးတယ်ဆိုရင်တက်တာလားဆိုပြီးတော့လည်းမေးထားရပါတော့ဒေါက်တာချောချောလေးရေးတယ်ဖြည်းဖြည်းပါဆိုပြီးတော့အကောင့်မှာရှေ့ရွှေဝင်းမြနေပြီးတော့မေးထားပါတော့အော်ဟုတ်ကဲ့အဲသွားလိုက်စေးအဲ့ဒါသူ့ရဲ့အခြေအနေပေါ်မူတည်းသွားအခြေအနေပေါ့တချို့ကြတော့ဒီသွားကအပေါ်ရန်အလွှာပါးစားပြူတာပေါ့နော်အဲ့လိုအခြေအနေမျိုးမာတွေမယ်သွားတိုက်ဆေးခုနပြောတဲ့ဒီ hyper sensitivity လို့ relief လို့ပါတယ်သွားတိုက်ဆေးသုံးလို့ပျောက်တာပေါ့နော်ဒါမှမဟုတ်ပဲနဲ့ကိုကအပေါ်ရန်လွာကြီးတစ်ခုလုံးကြီးပြုံးပြီးတော့ပေါ်နေပြီအောက်ကတစ်ချေကြီးပေါ်နေပြီဆိုတော့အခြေအနေမှာတော့ဒီသွားတိုက်ဆေးတွေကတော့မကင်းနိုင်ပါဘူးအဲ့ဒါမျိုးဆိုရင်တော့သွားစည်းကမ်းသွားပြီးတော့ဒီသွားကိုဖားလိုက်တာသွားဖားတာပဲဖြစ်ဖြစ်အပေါ်ကနေအဆွတ်ဆွတ်တာပဲဖြစ်ဖြစ်လုံးမှာပဲပျောက်မှာပေါ့နော်အဓိကတော့သွားစည်းကမ်းမှာလာပြီးတော့ဆရာဝန်နဲ့တေချာလေးပြတာပြောမှာကုသမှုယူတာတော့အကောင်းဆုံးပေါ့နော်ဒါကနောက်ဒီမှာထပ်ပြီးတော့မေးချင်တာတော့သွားဖို့စားတာပေါ့နော်သွားဖို့စားတာတော်တော်များများလေးဖြစ်ကြတယ်သွားဖို့စားတာမဖြစ်အောင်ပေါ့နော်ဘလို့
review ဆိုင်ရမလဲဆိုတာလေးဒေါက်တာအနေနဲ့ပြောပြပေးပါဟုတ်အဲခုနဆေးရဟာတွေပြန်ကြော့ရတာပေါ့နော်သူကစနစ်မှန်တော့တိုက်နေနဲ့တိုက်ရမယ်ပြီးသွားလို့ရှိရင်အစာစားပြီးတိုင်းပလုတ်ချင်းရမယ်ပြီးသွားရင်ခုန dental floss ပေါ့နော်သွားကြတဲ့မှာအဲပိုးပေါက်မဖြစ်အောင် dental floss သုံးပေးရမယ်ပြီးသွားရင်ခုနပြောတဲ့ချိုပြီးစီးကတ်တဲ့အစာစာတွေရှောင်ရမှာပေါ့နော်အဲများသောအားဖြင့်ကသွားပိုးပေါက်ဖြစ်စေအစာစာတွေကချိုတာတကြားတက်ကနေဖြစ်စေရဆိုရှောင်ပေးရမယ်နောက်ပြီးကိုဒီသွားကြမှာရွတ်ကောင်းစီရဲ့အသေးနှံနေအဲပြီးတော့နွားနို့တောက်တာတော့အဲ့လိုမျိုးတွေပြောင်းစားပေးရမယ်ပေါ့နော်အဲ့ဒါဆိုရင်တော့ဒီသွားပိုးပေါက်တွေကိုကာကွယ်နိုင်မှာပါဟုတ်ကဲ့ပြီးတော့လေဒီမှာရာစာဆိုတဲ့အကောင့်ပိုင်ရှင်ကကြတော့သွားကျင်တာကိုဘယ်လိုကုသလို့ရနိုင်မလဲတဲ့ပျောက်နိုင်လားဗျာတဲ့သွားကျင်တာကကြတော့အဲ့ဒါမျိုးမျိုးပေါ်မူတည်ရဲ့ပေါ့နော်သူ့သွားကအပေါ်ရန်လွှာပါတို့ကျင်တာလားဒါမှမဟုတ်လို့ရှင်သွားပိုးပေါက်တွေရှိနေလို့သွားပိုးပေါက်ကစားပြီးတော့ဒီခုနအဲကျင်တဲ့အလွှာထိရအောင်ကျင်တာလားဒါမှမဟုတ်လို့ရှင်ကျိုးကျတော့ဘယ်လိုဖြစ်တာလဲဆိုရင်ဒီအဲ gastro estrogen reflex ဆိုတာရှိရပေါ့နော်ဒီအထဲမှာအစာခြေတဲ့ acid တက်တရားဒီခန့်ဘယ်လိုပြောမလဲပါဇက်ထဲထိရောက်လာပေါ့အငွေရောက်လာပြီးတော့ပေါ်သွားမျက်နှာပြင်တစ်ခုလုံးကြီးကိုပါပါသွားပြီးတော့ကျင်တာလားသူ့ရဲ့ level ပေါ့မူတည်ရပေါ့နော်မူတည်ပြီးတော့ပြအောင်ကုသလို့ရတယ်ဈေးကနေမှာသွားပြီးတော့ဥမာအခုနသွားပိုးပေါက်ဖြစ်နေသွားကိုဖားလိုက်လို့ရတယ်ခုနလိုသွားအကျောထိနေပြီဆိုလို့ရှိရင်လည်းဒီသွားအကျောကိုထုတ်ကုသမှုယူပြီးအပေါ်အဆွတ်ဆွတ်လိုက်ရင်ရတယ်ခုနပြောသွားတွေအကုန်လုံးပါနေတယ်ဆိုလို့ရှိရင်လည်းခုနဒီ Vidanta Vinia လို့ခေါ်ရပေါ့နော်သွားကြွေလာကတ်တဲ့ treatment လေးယူပြီးတော့မကျင်အောင်လုပ်ပြီးတော့ရတာပေါ့နော်ဟုတ်ကဲ့ပါမေကွန်နေရာဒီနေ့ဒေါက်တာအများကြီးကိုရောက်နေပါတော့เนาะနောက်မေထားတယောက်ရှိသေးရဲ့အကောင့်ပါရှင်မြတ်ပုံပေါ့เนาะသူမိတာရှစ်သွားနှစ်ချောင်းပါတယ်တစ်ချောင်းကထိကိုက်မိပြီးရောမကျိုးပဲနဲ့၃နေရာလောက်အကွဲချောင်းထင်သွားဟုတ်ကဲ့အဲ့ဒါလဲဒါဘယ်လိုမျိုးကုသလို့ရမလဲပေါ့เนาะသူကတလကျော်လောက်နာနေပြီမဲ့တလကျော်လောက်ကြာပြီမဲ့တဲ့တစ်ချက်တစ်ချက်ကနာနေရတဲ့သူအဲ့လိုမျိုးရှိတာအဲ့ဒါကကြတော့သူ့သွားကအကွဲချောင်းပေါ်နေပြီဆိုတာတေးကြတယ်အထဲကအာအယုံကြောတစ်ခုထိနေနာနေပြီဆိုတော့အာယုံကြောထိနေလောက်ပြီပေါ့နော်အဲ့တော့သွားစေးကန်းသွားပြီးတော့ဓာတ်မှန်ရိုက်ကြည့်ရမှာပေါ့သွားရဲ့ဒီအထဲကအမြင့်အနေထားသွားရဲ့ပပက်လဲမှာရှိတဲ့ဒီသွားတိုင်းချိုးလေးတွေကောင်းရဲ့လားအမြင့်ထိနေပြီလားဒီအယိုးရောကောင်းသေးလားကြည့်ပြီးတော့ဒါအချိန်နေမကောင်းရင်တော့ဘယ်အထိလောက်ရနိုင်လဲဆိုတော့သွားအကြောထုတ်ရတဲ့အထိဖြစ်နိုင်တယ်ပေါ့နော်သွားအကြောထုတ်ထုတ်ပြီးသွားလို့ရှင်ဒီသွားအကြောထုတ်ပြီးသွားရင်လည်းမပြီးသေးဘူးသွားအကြောထုတ်သွားလို့ရှင်သွားဒီရေသွားတပင်တစ်ခုမှရေတောင်းမြေထုတ်လိုက်တယ်လို့ပဲဒီသွားကျွတ်ဆက်သွားတက်တယ်ပဲ့လွယ်အဲ့တော့အကြောထုတ်လိုက်ပြီးဆိုရင်အပေါ်ကနေအဆွတ်ဆွတ်ပေးရမှာပေါ့နော်အဲ့လောက်တဲ့ရောက်တဲ့အထိ treatment ယူပေးယူနိုင်လို့မြေယူနိုင်ရလောက်တယ်ပေါ့နော်ဒါကတော့အမြင်နဲ့မဟုတ်ဘူးပေါ့နော်ဒီစာပေါ်မူတည်ပြီးတော့ပဲပြောကြည့်ရပါပေါ့နော်အဲ့တော့ဆေးကန်းမှာသွားပြရတော့အကောင်းဆုံးပဲပေါ့နော်ဆေးကန်းပြရမယ်နော်now ဒေါက်တာကိုမေးချင်တာတော့ဒီသွားမှာပေါ့နော်အဖြစ်များတာကတော့ဒီသွားပြင်ပေါ့နော်တခြားသွားမှာအဖြစ်များတဲ့တခြားကျန်းမာရေးပြဿနာတွေအနေနဲ့ဘာတွေရှိလာနိုင်သေးလဲပေါ့နော်သွားပြင်ဒီသဖုံးပြဿနာတွေပေါ့နော်သွားအဖြစ်အများဆုံးယောဂါတော့သွားဖို့စားတာပေါ့အဲ့ဒီအပြင်ရောသဖုံးရောင်တာရှိတယ်သဖုံးရောင်တာဆိုတာဗာလဲဆိုရင်ခုနပြောတဲ့ dental plaque တွေပဲသူတို့ပဲဒီသွားချေမှာဆုတယ်ဆုပြီးတော့သူတို့ကမာပြီးခဲသွားတဲ့အခါကျကျွန်တော်တို့ calculus လို့ခေါ်တဲ့ကြောက်တွေဖြစ်သွားဒီကြောက်တွေကဗာဖြစ်စီလဲဆိုသဖုံးတွေကိုနှိမ့်စေတယ်သဖုံးတွေကိုရောင်စေတယ်အဲ့တော့အဲ့ဟာနေထိလိုက်တာ ਨੇ သွားတာအသွေးထွက်တာတို့ကရင်နဲ့ဆိုးတာတို့အဲ့လိုအားနေအဲ့ဒါမှမကုပဲဆက်ထားမယ်ဆိုရင်ဒီသွားရဲ့ပပက်လဲမှာရှိရဲသွားတိုင်းကျိုးလေးတွေဒီအယိုးတွေထိခိုက်ပြီးတော့ဒါတော့ရေစီကန်းပြူယောဂါလို့ခေါ်ရပေါ့နော်။သွားရည်လုံးဝရိုင်လာပြီးတော့ကျွတ်ထွက်တာတော့အဲ့လောက်အချိန်နေထိသွားနိုင်တယ်ပေါ့နော်။အဲ့တော့ဒီသဖုံးယောဂါကိုလည်းကိုကဂရုစိုက်ပေးဖို့လိုတာပေါ့နော်။ဟုတ်ကဲ့ဒေါက်တာအဲ့မှာထပ်ပြီးမြေးချင်တာလေးပေါ့နော် scaling ပေါ့နော်ဒီသွားကြောက်ချက်တာပေါ့နော်တချို့ကကြတော့အဲ့လိုသွားကြောက်ချက်လိုက်တဲ့အခါကျမှသူတို့သွားကအခြေအနေပိုဆိုးသွားတယ်ပေါ့သိရမလားအရင်ကဆိုရင်တော့မှကျင်တာပါညာမရှိဘူးသွားကြောက်ချက်ပြီးွားရင်ကျင်းနေအဲသွားကိုထိလိုက်တဲ့အခါကျရင်နာဝါးပြီပေါ့အဲ့တော့သွားဖို့အဲ့သွားကြောက်ချက်ဖို့အတွက်လည်းကြောက်ကြတယ်ပြင်းကြတယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးဒေါက်တာရဲ့အမြင်လေးပြောပြပါအောင်ဟုတ်သွားကြောက်ချက်တာဆိုတာခုနပြောတဲ့ scaling treatment ပေါ့နော် scale ကျွန်တော်တို့တုံးတဲ့ scaler tip တွေဒီခုနဟိုသူက vibration နဲ့ပဲသွားတုံနာနဲ့ပဲသွားသွားပေါ့စားချလိုက်တာမဟုတ်ဘူးပေါ့နော်အဲ့တော့ဒီခုနကတ်နေတဲ့ကြောက်တွေကိုတုံပြီးတော့ဖယ်လိုက်တာပေါ့ဖယ်လိုက်တော့အခုကဘာပေါ်လာလဲဆိုအောက်မှာခုနစားထားပြီးတော့နေနေတဲ့သဖုံးပေါ်လာသဖုံးရဲ့တချေပေါ့တချေမှာဘာရှိလဲဆိုရင်ဒီသွားအမြစ်ပိုင်းပေါ့သွားအမြစ်ပိုင်းနေသွားရဲ့ဒီအပေါ်ပိုင်းကျွန်တော်တို့တုံးတဲ့ crown bite ထက်စာပြီးတော့အဲပူကျင်တတ်တယ်ပေါ့အဲ့တော့အဲ့ဒီခုနနေနေပြီဆိုတဲ့အတွက်ကြောင့်မို့ဒီလေယာပို့ပြီးတော့ကျင်တဲ့ဘိုင်းကအပေါ် export ပို့ဖြစ်လာတယ်အဲ့တော့ကိုကကျင်ပြီးစပြီးတော့ပြီးသွားရင်သဖုံးတွေကလည်းနေနေရဖြစ်တဲ့အတွက်ကြောင့်မို့လို့ဒီအလဲမှာသွားနှစ်ချောင်းအလဲမှာတတိကံပုံကျွန်တော် blood triangle လို့ခေါ်အဲ့ဒါတွေလည်းပေါ်လာအဲ့တော့ပို့ပြီးတော့ကျဲတယ်လို့ခံစားလာတယ်ခုနအမှန်တော့ကြောက်တရားရှိနေတာပေါ့နော်အဲ့တော့ကြောက်တွေကိုဖယ်လိုက်တော့အဲ့လိုဖြစ်သွားတာအဲ့တော့ဒီကြောက်တွေကိုမဖြစ်အောင်ကိုကတန်ရှင်းတေချာလုတ်ပေးနိုင်မှာပဲဒီဟာတတ်တာမှာပေါ့နော်အခုနပြောလို့အရန်ကြီးချိန်နေဆိုးသွားပြီးတော့သွားတွေရိုင်းတဲ့အချိန်ကြီးရောက်လာပြီဆိုတော့ကျွန်တော်တို့မှလည်းဒီသွား
ဒီတဖုံယိုးယောဂါတွေဖြစ်တဲ့အခါကြလို့ရှိရင်ကုသလို့ရ specialist တွေယူလွှဲရတာပေါ့နော်လွှဲတဲ့အခါကျရင်တို့ကဒီယူဒူတွေထည့်ပြီးတော့အပေါ်ကနေပြန်အုပ်ပေးတာတော့ဒီလို treatment တွေပေးရတာပေါ့နော်ဟုတ်ကဲ့ပါဒေါက်တာပြီးသားပြီဆိုလို့ရှင်လေးဒါနောက်အဲ့သွားနေကြတွေမှာနောက်ထပ်ရှိသေးတာကတော့ green cancer ပေါ့နော် green cancer ကလည်းဒါလူတွေကြားထဲမှာအဖြစ်များတယ်ဆိုတော့ green cancer ကဘာကြောင့်ဖြစ်ရလဲပြီးတော့ဖြစ်လာပြီဆိုလို့ရှင်ရောဘယ်လိုကာကွယ်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့လည်းဖျက်ပြပေးပါအောင်ရှင်ဟုတ်အမှန်တိုင်းပြောရတော့မြန်မာနိုင်ငံက green cancer အဖြစ်များတဲ့နိုင်ငံတွေမှာပါတယ်အဲ့ဒါဘာကြောင့်လဲဆိုရင်ဒီကွန်းစားတာပေါ့ကွန်းစားတာကွန်းစားတာကွန်းကဖြတ်ခိုင်းဖို့တော်တော်ခက်တယ်တချို့ဆိုတာဆိုကွန်ဆာလို့ရှင့်နေတောင်းပိုးပေါက်မဖြစ်ဘူးအဲ့လို concept မျိုးပါယူထားကြရပါတော့เนาะဆိုတော့အဲ့ဒါမှားရတယ်ပေါ့เนาะဒီကွန်ကွန်ဒီမှာပါတဲ့erycolin ဆိုတဲ့ဓာတ်ကလည်းဒီ cancer ကိုဖြစ်စေတယ်နောက်ပြီးရင်ကွန်ထဲမှာပါတဲ့ဆေးပေါ့เนาะဆေးရွက်ကြီးပါတယ်ဒီဆေးရွက်ကြီးကလည်း cancer green cancer ကိုဖြစ်စေတယ်နောက်ဆေးလိပ်တောက်တာအဲ့လိုပေါ့เนาะနောက်ဆေးရွက်ကြီးပါတဲ့ဟာတွေအကုန်တောက်တာတွေအကုန်လုံးပါတာပေါ့เนาะဆေးတန်တောက်တာဒါတွေအကုန်လုံးဒီ green cancer ကိုဖြစ်စေတယ်ဆိုတော့ဒီဟာတွေကိုရှောင်နိုင်ရင်တော့အကောင်းဆုံးပဲပေါ့เนาะနောက်ပြီးအရက်တောက်တာပေါ့အဲတချို့တွေဆိုအဲ့တခုတည်းနဲ့မကအောင်ဆေးလိပ်လည်းတောက်တယ်ကွန်လည်းစားအရက်လည်းတောက်တယ်ဒါဆိုရင်တော့ပိုးဆိုးသွားပြီပေါ့နော်ဖြစ်နိုင်ချေပုံများသွားနောက်ပြီးသွားလို့ရှိရင် human papilloma virus လို့ခေါ်တဲ့ဒီအဲဒီတိမ်ငေါက်ကန်ဆာဖြစ်စေတဲ့ပိုးပေါ့နော်အဲ့ဒီပိုးကြောင့်လည်းဒီကရင်ကန်ဆာကိုဖြစ်စေရပေါ့နော်နောက်ပိုခံအားမကောင်းဘူးကိုကအဲ့ပြီးတော့အာဟာရချို့တယ်အာဟာရမျှတအောင်မစားဘူးပေါ့နော်နောက်ပြီးရင်မျိုးထဲမှာကင်ဆာမျိုးရိုးပါတာဆိုရင်လည်းဖြစ်တတ်တယ်နောက်ပြီးသွားရင်အမျိုးသားတွေမှာဆိုလို့ရှိရင်လည်းအမျိုးသမီးတွေထပ်ပို့ပြီးတော့ကရင်ကန်ဆာဖြစ်နိုင်ချေပုံများရပေါ့နော်ဒါကတော့ဒါဂရုပြုရမယ့်အချက်တွေပေါ့နော်အဲ့တော့ဒေါက်တာဒီပါဇက်ထမ်းမှာဒီဘလူးဆိုင်းတွေပေါ့ကရင်ကန်ဆာနဲ့ပတ်သက်ပြီးသိနိုင်မလဲပေါ့ဟုတ်အခုနပြောသလိုပဲဒီပါဇက်ထဲမှာကိုကကိုကိုယ်တိုင်လည်းစစ်ဆေးရမယ်ပေါ့နော်စစ်ဆေးရမယ်ဒီသွားဆရာဝန်ယူလဲ6လတချင်ကိုကသွားပြဖို့လိုတယ်ပေါ့နော်စစ်ဆေးဖို့လိုတယ်အဲ့တော့ကိုအိမ်မှာလုံးနေနေနေပေါ့နော်ဗဇက်ထဲမှာအခုနပြောနှစ်ပတ်ထပ်ပို့ပြီးတော့မပြောက်တဲ့အနာရှိနေတယ်အဲပြီးသွားလို့ရှိရင်ပုံမှန်မဟုတ်တဲ့အလုံးအကျိတ်တွေရှိနေတယ်အဲနာနေတယ်ပေါ့နော်နာနေတယ်ပြီးသွားလို့ရှိရင်နားကြိုက်တယ်အဲ့လိုမျိုးကတင်းအင်းနဲ့လည်းတအားဆိုးတယ်ပေါ့နော်အဲ့လိုမျိုးဆိုရင်တော့ကိုကသတိပြုပြီးတော့ဒီကိုကလည်းတွေ့ရှိပြီးဆိုလို့ရှိရင်သွားဆရာဝန်ရှိမှာသွားပြီးတော့စစ်ဆေးမှုယူတက်နေပေါ့နော်အဲ့တော့မှဆရာဝန်ကဒီဟာဒီကင်ဆာလားဒါယူယောဂါလားကိုခွဲခြားပေးနိုင်ပြီးတော့ဟိုစောစောစီစီကုသမှုပေးနိုင်မှာပေါ့နော်ကရင်ကင်ဆာအသည်စောစောစီစီတိမယ်ဆိုရင်ကုသလို့ပျောက်တဲ့ထဲမှာပါပါတယ်အဲ့တော့ကိုကပုံမှန်ကိုဒီကရင်တဝိုက်ကိုလည်းတေချာစစ်ဆေးပေါ့တော်တိုက်နေနေပို့အစိုးနေရာရှိနေလားအနာရှိနေလားတေချာ check ဟိုကြည့်ပေးမယ်ပေါ့နော်ပြီးသွားရင်လည်း6လတစ်ကြိမ်သွားဆောင်မရှိမှာပုံမှန် check up လေးလုပ်နိုင်မယ်ဆိုလို့ရှိရင်တော့စောစောစီစီသိရှိနိုင်တာပေါ့နော်ကရင်ကန်ဆာဟုတ်ကဲ့ပါဟုတ်အခုနောက်ထပ်နေတဲ့ tennis တွေက6လတစ်ကြိမ် green နဲ့ပတ်သက်ပြီးတော့ check up လုပ်ပေးဖို့လည်းလိုတယ်နော်မမေ့ဖို့လည်းလိုတယ်ဟုတ်ကဲ့ပါဒေါက်တာအခုလိုမျိုးပဲပေါ့နော် gene radio ကိုလာပြီးတော့ဒေါက်တာသွားတဲ့ green ကျမကြီးနဲ့ပတ်သက်ပြီးတော့အများကြီးဝေမျှပေးရတဲ့ဒေါက်တာကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါကျမလည်းဒီလိုမျိုးလာရောက်ပြောခွင့်ရတဲ့အတွက်ပြောပါတယ်ကျေးဇူးလည်းတင်ပါတယ်ဟုတ်လည်းအမြဲခေါ်ရမယ်တော့ဟုတ်ကျေးဇူးပါဒေါက်တာဟုတ်ကဲ့ပါ Station is TV